အားလုံးပဲမင်္ဂလာပါရှင်။ကျွန်မကတော့ရန်ကုန်နိုင်ငံညဘာသာတက္ကသိုလ်အင်္ဂလိပ်ဘာသာဌာနမှပမောက္ခဒေါက်တာပြည့်ဦးသိန်းဖြစ်ပါတယ်။ရန်ကုန်နိုင်ငံညဘာသာတက္ကသိုလ်မှာစတင်တာဝန်ထမ်းဆောင်ကြမယ်နီးပြဆရာမအားလုံးကိုလိုက်လိုက်လဲလဲကျေးဇူးပါတယ်ရှင်။ကျွန်မပို့ချမယ့်ခေါင်းစဉ်ကတော့ Understanding University Learning ဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်။ကျွန်မတို့အနေနဲ့ဒီ Understanding University Learning ဆိုတာကိုဘာကြောင့်ပို့ထားရတယ်လေဘာကြောင့်သိဖို့လိုတယ်လဲဆိုတာလေးကိုပထမအဆုံးအနေနဲ့ဆွေးနွေးပါမယ်ဒီ understanding university learning တက္ကသိုလ်ကဘာဖြစ်လို့ university learning လို့ပြောကြတာလဲအရင်တုန်းကတော့လွန်ခဲ့တဲ့နှစ်ပေါင်းဒီ20 century before 20 century တုန်းကဒီ20ရာစုနှစ်မတိုင်ခင်မှာတော့တက္ကသိုလ်တွေဆိုတာကသင်ပေးတဲ့ပညာတွေသင်ပေးတဲ့နေရာတစ်ခုတောင်းဖို့ရင်လဲ research သုတေသနတွေပြုလုပ်တဲ့နေရာတစ်ခုလို့ဆိုပြီးတော့လူတွေကယူဆကြပါတယ်အဲ့ဒီနေရာမှာသွားရင်ပညာသင်ပေးမယ်တောင်းဖို့ရင်လဲသုတေသနတွေလုပ်မယ်ဒါပေမဲ့20ရာစုနှစ်အနည်းတော့မှာတော့တက္ကသိုလ်တွေမှာ teaching နေရော research တွေရောအတူတကွလုံဆောင်လာကြတယ်အဲ့ဒီအရင်တုန်းကတော့ teaching ရသက်သက် research ပါသက်သက်ဒါပေမဲ့20ရာစုကိုရောက်လာတဲ့အခါမှာတော့ကျွန်တော်တို့ရဲ့တက္ကသိုလ်တွေဆိုတာဘလိုမျိုးနေရာဖြစ်သွားသလဲတက္ကသိုလ်ဆိုတာကပညာကိုသင်ပေးတာမဟုတ်တော့ဘဲနဲ့တက္ကသိုလ်မှာရှိတဲ့သူတွေဟာပညာတွေကိုကိုယ့်အကူလေ့လာစီးပူးရမယ်ကျမတို့တွေကဆရာဆရာမဆိုတာကလမ်းကြောင်းပေးရမယ်ဆိုတဲ့အဓိပ္ပာယ်ဒီပညာသင်ယူတဲ့လမ်းကြောင်းပေါ်ကိုရောက်အောင်ကျောင်းသားကျောင်းသူတွေကိုပို့ဆောင်ပေးရမယ်ဒါကြောင့်မို့လို့တက္ကသိုလ်ရဲ့အဓိကဝိသေသလက္ခဏာအရေးကြီးဆုံးလက္ခဏာကတော့ဘာလဲဆိုတော့ learning ပဲဖြစ်ပြီးတော့တက္ကသိုလ်ဆိုတာက university it's a place for learning တက္ကသိုလ်ဆိုတာက learning လုပ်တဲ့နေရာတစ်ခုဖြစ်သွားတယ်။ကျမတို့ကတက္ကသိုလ်မှာသင်ပေးမှာမဟုတ်ဘူးသူတို့ကသင်ယူရမှာ။အဲ့တော့ကျမတို့တက္ကသိုလ်မှာသင်ယူမယ်ဆိုတော့ဒီတက္ကသိုလ်မှာသင်ယူတဲ့နေရာမှာကလေးတွေကဘယ်ရနေလာမှာလဲ။ပထမဦးဆုံးရောက်လာမယ်ကလေးတွေဒီအခြေခံပညာအထက်တန်းအောင်ပြီးတဲ့ကလေးတွေရောက်လာမှာဖြစ်ပါတယ်။အဲ့ဒီအခြေခံပညာအထက်တန်းအောင်ပြီးရောက်လာတဲ့ကလေးတွေကတက္ကသိုလ်လည်းရောက်လာတော့သူတို့ပထမဦးဆုံးအနေနဲ့ဘာတွေသိဖို့လိုလဲ။ဘာဖြစ်လို့ဓာတ်တွေကိုသိဖို့လိုတာလဲ။ဘာဖြစ်လို့လဲဆိုတော့သူတို့အရင်အခြေခံပညာမှာဆိုရင်သူတို့ဒီအရာရာတော်တော်များများစက်မိုးဝဲမှာအလွတ်ကျပြီးဖြည့်တဲ့ဆရာမတွေကသင်ပေးတာကိုလိုက်ပြီးတော့မှတ်မယ်ပြီးရင်သူတို့အရာတွေကို memorize လုပ်ပြီးတော့ပြန်ဖြေမယ်။ဒါပေမဲ့တက္ကသိုလ်ရောက်တဲ့အခါမှာအဲ့လိုမဟုတ်တော့ဘူး။တော်တော်များများကပြောင်းလဲသွားတယ်ပတ်ဝန်းကျင်ကလည်းပြောင်းလဲသွားမယ်သူတို့ရဲ့ environment တွေ surroundings ဒီသူတို့မူလာရန်အလဲရန်အထက်တန်းမှာကြုံတွေ့ရတဲ့အမျိုးမဟုတ်တော့ဘဲနဲ့ပြောင်းသွားမယ်ဥပမာဆိုကြပါစို့ကျွန်တော်တို့တက္ကသိုလ်မှာဆိုရင် major subject ပြရှိမယ် minor subjects ရှိမယ် minor subjects မှာမှ elective တွေရှိတယ်ကို elective ဆိုတာဒီကိုရွေးချယ်နိုင်တယ်ဟာကိုသူရွေးချယ်မှလည်းသူရွေးချယ်သူစိတ်ဝင်စားရာကိုရွေးချယ်နိုင်တဲ့ elective course တွေအဲ့လိုမျိုးတွေရှိတဲ့အခါမှာကျွန်တော်တို့အနေနဲ့တက္ကသိုလ်ဆရာဆရာမတွေအနေနဲ့တက္ကသိုလ်ကိုရောက်ရှိလာတဲ့ကျောင်းသားကျောင်းသူတွေကိုဘာတွေပြောကြားပေးဖို့လိုမလဲ course တွေရဲ့ overview ဒီအတန်းမှာတော့ module ကနေကိုသင်ရမလဲဘယ် module တွေကတော့ minor module တွေဘယ်ဟာတွေကတော့ major subject တွေဖြစ်မယ်ပြီးရင်ဒီမှာဆိုရင်အဲ့ဒီ course တွေကိုဘယ်သူတွေကသင်မလဲဌာနတွေရဲ့ဒီဌာနတွေမှာဆရာဆရာမတွေရောဘယ်သူတွေရှိတာလဲသင်သူတို့ကိုသင်မဲ့သူကဘယ်သူလဲပြီးရင်ဒီ module မှာဆိုရင်ဘယ်လို projects မျိုးတွေလုပ်ရမှာတော့ဘယ်တော့လုပ်ရမှာတော့ဘယ်လိုလုပ်ရမှာလဲဒါတွေလည်းပဲကလေးတွေကကျောင်းသားကျောင်းသူတွေကသိဖို့လိုတယ်ပြီးရင်အဲဒီ course တွေပေါ်မှာဒီ course ကသိဘူးဒါကိုဘယ်လို assess လုပ်မှာတော့ဒီ course တွေသူတို့ကိုဘယ်လို
သူတို့တည်ယူတက်မြောက်မှုကိုဘယ်လိုအကဲဖြတ်မှာလဲကျမတို့ကစက်မိုးဝဲဖြေရမယ်ပြီးရင်အဲ့ဒီမှာမှာ tutorial ရှိမယ် performance ရှိမယ် attendance ရှိမယ် performance တွေကိုလည်းဘယ်လို criteria နဲ့တွက်မှာလဲ tutorial ဆိုရင်ဘယ်နှချိန်လုပ်မှာတော့ဘယ်နှမှတ်ယူမှာလဲဒါတွေလည်းပဲကလေးတွေကိုပြောပြပေးရမှာဖြစ်တယ်ဒီဟာတွေကိုဒီ module တွေသိမယ် tutorial တွေသိမယ်ဆိုသိဖို့အတွက်ကိုကျမတို့ဒီဘာကလေးတွေကဘာသိဖို့လိုလို့ဆိုတော့ academic calendar ဆိုတာကိုသိဖို့လိုတယ်အဲ့တော့ academic calendar ထဲမှာ tutorial ကဘယ်အပတ်မှဖြေရမှာလဲသူတို့တွေကဒီဘက်မှာရှိတဲ့ co curricular ဘယ်လိုမျိုးတွေရောဘယ်လို activities တွေအကြောင်းရဲ့ဘယ်ပွဲလမ်းတွေမှာသူတို့ပါဝင်ရမလို့ဘယ်လိုမျိုးတွေမှာပါဝင်နိုင်လဲဒါတွေကိုလည်းပဲကလေးတွေကို information support ကျမတို့က information တွေကို provide လုပ်ပေးရမယ်ပေါ့နော်သူတို့တွေကိုပြောကြားပြောပေးမှာကလေးတွေကလည်းပဲသိမယ်ပြီးရင် class information ပေါ့ဒီ class နဲ့ဆိုင်တဲ့ဟာတွေဒီ module မှာဆိုရင်တော့ back course book ကိုသုံးမှာပြီးရင်တော့သူကဒါကတော့ပြဋ္ဌာန်းထားတဲ့ course book ဒါပေမဲ့နောက်ထပ်ထပ်ပြီးလေ့လာခြင်းတော့ resources တွေရှိတယ်အဲ့ဒီ resources အောက်တူရပါတယ်ပါဒါတွေကလည်းပဲကလေးတွေကိုပြောပြထားမှာဖြစ်ပါတယ်အဲ့တော့ဒီ resources ဆိုတဲ့နေရာမှာနည်းနည်းလေးအကျဉ်းချုပ်ပြောချင်တာကျွန်တော်တို့တွေက text တွေရှိမယ်ပေါ့အကြောင်းကပြဋ္ဌာန်းထားတဲ့ text တွေရှိမယ်ဒါမှမဟုတ်ရင်လည်း online resources တွေ online sources တွေဒီ text တွေအပြင်ဥမာဘယ် website မှာတော့မင်းတို့က listening တွေကိုသွားပြီးတော့လုပ်နိုင်တယ်ဘယ် website မှာတော့writing နဲ့ပတ်သက်တာကို practice လုပ်နိုင်တယ်ဒါဟာလေးရတော့ကောင်းတယ် pronunciation ကို check လုပ်ချင်တယ်ဆိုရင်တော့ဘဲကိုသွားပါဒါကလေးတွေကိုကျမတို့ဆရာဆရာမတွေက information ပေးရမယ်နောက်ထပ်ပြီးတော့တချို့စာအုပ်တွေက library မှာရှိတယ်နောက်တစ်ခု learning resources တွေထဲမှာ peers တွေလည်းပါတယ်နောက်တစ်ခုဒီမှာထည့်ဖို့ကျွန်တော် teachers တွေလည်းပါပါတယ် teachers တွေကနေပြီးတော့လည်းကလေးတွေကလေ့လာရမယ် peers အချင်းချင်းကလည်းပဲကလေးတွေကလေ့လာနိုင်ပါတယ်အဲ့တော့ဒီဟာလေးကတော့ကျောင်းမှာကျောင်းဒီကျောင်းရဲ့ subjects တွေမှာ module တွေမှာရေပုံရအားဖြင့်ပေါ့နော်ဒီကျမတို့ကျောင်းက language ဖြစ်တဲ့အတွက်ကြောင့်မဟုတ်လို့လေ့လာတဲ့ဒီ skills တွေနဲ့ sub skills တွေဖြစ်ပါတယ်ဒါကိုတော့ကျမအကျယ်တိုင်းမပြောတော့ပါဘူးဘာဖြစ်လဲဆိုတော့သက်ဆိုင်ရာဌာနကပမောက္ခတော်၎င်း senior teachers တွေအားတော်၎င်းဒီဟာနဲ့ပတ်သက်လို့အကျယ်တဝင့်ပို့ချမှာဖြစ်တဲ့အတွက်ကြောင့်မဟုတ်လို့ကျမကအကျယ်တဝင့်ပြောပါဘူးကျမတို့ skills တွေ sub skills တွေကရေပုံအားဖြင့်တော့ reading writing listening speaking ခွဲထားပြီးတော့ဒါတွေကို develop ပြောင်းလုပ်ဖို့အတွက် vocabulary pronunciation grammar တွေလည်းရှိပါတယ်ဒါတွေကိုလေ့လာရမှာဖြစ်ပါတယ်ကျောင်းသားတွေအနေနဲ့ဒီ skills တွေကိုရေပုံရချုပ်ပြောရင်တော့ communicative skills ပေါ့ဒါတွေအပြင်ကျမတို့တွေရဲ့ module တွေထဲမှာ business နဲ့ဆိုင်တဲ့စာတွေလေ့လာရမယ် translation တွေပါမယ် literature တွေပါမယ်ဒါတွေကဒီဟာတွေကိုလေ့လာဖို့အတွက်ဆိုရင်ကျောင်းသားတွေကဘာတွေရှိလဲသူတို့မှာဒီ module တိုင်းမှာဆိုရင် learning outcomes တွေရှိတယ်။ကျောင်းသားတွေဒီ learning outcomes တွေသိရမယ် as well as the teachers ဆရာဆရာမတွေလည်းပဲဒီ learning outcomes တွေသိရမယ်။အဲ့လိုသိတော့မှသာသင်ကြားမှုသင်ယူမှုမှာထိထိရောက်ရောက်ရှိတဲ့အကျိုးရှိတဲ့သင်ကြားမှုသင်ယူမှုဖြစ်နိုင်မှာဖြစ်ပါတယ်။ဒီဟာတွေကိုသင်ကြားတဲ့နေရာမှာကျမတို့တွေက learner center teaching method တွေကိုသုံးပါမယ်။ learner center teaching method တွေကျောင်းသားကိုဗဟုပြုသင်ကြားတာဖြစ်ပါတယ်။ဆရာမကအားလုံးကိုရှင်းမပြပါဘူး။ကျောင်းသားကသူ့အတူလိုက်ပြီးတော့လေ့လာရမှာဖြစ်ပါတယ်။အဲ့တော့ဒီဟာကတော့ကျွန်တော်နည်းနည်းလေးပဲပြောချင်တာပါ learning outcomes တွေ learning outcomes တွေကဘယ်ကလာတယ်လဲ learning outcomes တွေဒီအဓိကကျောင်းရဲ့ mission vision ကနေပြီးတော့လာပါတယ်mission vision မှာ mission vision ပြီးရင် ILO institutional learning outcomes တွေ PLOs တွေ program learning outcomes တွေ CLOs course learning outcomes တွေနဲ့နောက်ထပ် lesson learning outcomes တွေလည်းရှိပါတယ်ဒီ course ရဲ့ learning outcomes ကဘာလဲဆိုတာကိုသိမှဆရာမကလည်းပဲသင်တဲ့နေရာမှာထိထိရောက်ရောက်သင်နိုင်မှာဖြစ်တယ်လို့ကျောင်းသားကလည်းပဲဒီ learning outcomes ကိုသိတော့မှသူလည်းပဲသင်ယူတဲ့နေရာမှာအဆင်ပြေမှာဖြစ်ပါတယ်
ဒီ course learning outcomes ရဲ့အောက်မှာဆိုရင် lesson learning outcomes ရှိပါတယ် lesson learning outcomes ကဒီသင်ခန်းစာသင်ရတဲ့အရွယ်ချက်ပေါ့အကျဉ်းဆုံးပြောရရင်တော့ဒီသင်ခန်းစာလေးတစ်ခုပြီးသွားရင်ကျောင်းသားကဘာတက်မြောက်သွားမှာလဲဟောဒါကိုလည်းပဲဆရာဆရာမကောကျောင်းသားကော awareness ရှိဖို့လိုပါတယ်အဲ့တော့ဘာဖြစ်လို့ကျမတို့က learning outcomes တွေကိုသိဖို့လိုတာတော့ teachers တွေကဒီ course နဲ့ပတ်သက်တဲ့ content တွေကိုရွေးချယ်တဲ့နေရာမှာဆုံးဖြတ်ချက်တွေခိုင်ခိုင်မာမာချနိုင်ဖို့အတွက်လိုပါတယ်ချနိုင်ဖို့အတွက်ဒီဟာကိုသိဖို့လိုတယ်အော်ဒီ course ကတော့ဘယ်သင်ခန်းစာကိုဘယ်လို learning outcome ဆိုရကျင်တာဥပမာဥပမာပြောရရင်ကျမတို့ကဒီသင်ခန်းစာပြီးသွားရင်ကလေးတွေ shopping center မှာဈေးဝယ်တတ်ဖို့ဒါဆိုရင်တော့သူ့ရဲ့ content ဒီဥပမာ speaking တဲ့နယ်ဆိုရင်လည်းပဲဒီဟိုဟာလေးပဲပါမှာဒီဈေးဝယ်တဲ့သူနဲ့ဈေးရောက်တဲ့သူနဲ့အပြန်အလှန်ပြောတဲ့ကိစ္စလေးပါပါမယ်နောက်အဲ့လိုမျိုးဆိုရင်ဒီရပြီးသွားရင်ဒုတိယတစ်ချက်အနေနဲ့ကျမတို့က learning outcomes ကိုဝတီးပြီးတော့မှကျမတို့ရဲ့ teaching strategies တွေ teaching strategies ဓမ္မမှုရင်လည်းကျောင်းသားသင်ရမယ် learning activities တွေကိုလည်းပဲစဉ်းစားနိုင်မှာဖြစ်ပါတယ်ဥပမာဆိုရရင်ခုနကတော့နော်ဈေးဝယ်တယ်ဆိုလို့ရှိရင်တော့ role play တွေလုပ်မယ်ဓမ္မမှုရင်ကျမတို့ကဈေးဝယ်တာမဟုတ်ဘူးအဲသူ့ကို negotiation skills ကိုသင်ချင်တာဆိုရင်ဟိုပါပေါ့နှစ်ဦးနှစ်ဖက် problem ရှိနေတဲ့ကြေတနာရှိတဲ့အဲဟိုပါပေါ့အဖွဲ့နှစ်ဖွဲ့ကြားဒါမှမဟုတ်ရင်ပုဂ္ဂိုလ်နှစ်ယောက်ကြားထဲမှာသူကဖြည့်ရှင်းပေးတဲ့ဟာမျိုးဟိုကသုံးစုခွဲပြီးတော့ discuss လုပ်မလားပြဿနာကိုဖြေလည်အောင်ဖြေရှင်းမှာပေါ့နော် mediation အဲလုပ်မယ်ပေါ့ mediate လုပ်ပေးမယ်ကြားကနေပြီးတော့ဖြန့်ပြေးပေးမယ် negotiation skills ရအောင်အဲ့လို activity သုံးပါလားဒါမှမဟုတ်ရင်လည်းပဲဒီရဲ့ learning outcomes writing ဆိုရင် writing သုံးပါလားပေါ့ဒါ learning outcomes ဆိုမှာမူတည်ပြီးတော့ကျမတို့ရဲ့ဒီ teaching strategies ဒါမှမဟုတ်ရင်ကလေးတွေ learning လုပ်မယ့် activities တွေကကွဲသွားပါလိမ့်မယ်ဒါပြီးရင်တော့သူတို့တွေကိုသင်လိုက်တာကိုတကယ်ရရလားဆိုတာလည်းပဲ learning ဒီ assess လို့ပြရအတွက်ကိုကျမတို့က test ပုံစံကိုလည်းပဲဆုံးဖြတ်နိုင်မှာဖြစ်တယ် design ဆွဲနိုင်မှာဖြစ်တယ်အဲ့တော့ဒီ learning outcomes ကိုကြည့်ပြီးတော့ learning outcomes ကတော့ဓာတ်ရေးထားတယ် test ကတော့ဒီလိုထွက်လာတယ် test ကိုစစ်တဲ့အခါမှာဒီလိုထွက်လာဆိုကျမတို့ကပြန်ပြီးတော့ measure လုပ်လို့ရပါတယ်ကိုယ့်ရဲ့သင်ကြားမှုကအောင်မြင်လားမအောင်မြင်ဘူးလားကလေးတွေ learn တကယ်ကိုလုပ်နိုင်လားမလုပ်နိုင်ဘူးလားကျောင်းသားကျောင်းသူတွေဒါကိုပြန်ဆန်းစစ်လို့ရပါတယ်ကျောင်းသားတွေဘက်ကဘာဖြစ်လို့ learning outcomes ကိုသိဖို့လိုတယ်သိဖို့လိုလဲကျောင်းသားတွေအတွက်က learning outcomes ကဘယ်လိုအထောက်အကူပြုမှာလဲအဲ့တော့သူတို့အတွက်က learning outcomes ကိုသိတယ်ဆိုရင်သူတို့ဒီ course ကသူတို့သွားခြင်းနဲ့လမ်းကြောင်းပေါ့သူတို့သွားခြင်းနဲ့လမ်းကြောင်းပေါ့ကိုပညာရေးလမ်းကြောင်းပေါ်မှာဒီ course ကတကယ်ပဲအဝင်ခွင့်ကျရှိရလားမရှိဘူးလားဒါသူတို့ဆုံးဖြတ်နိုင်မှာဖြစ်တယ်တကယ်လို့ဟုတ်ပြီသူတို့သွားခြင်းနဲ့ဒီလမ်းကြောင်း course ကလည်းဒီ course ကိုယူထားတယ်ဒါဆိုရင်ဒီလိုအောင်မြင်အောင်ဘာတွေသူတို့လုပ်ဖို့လိုသလဲသူတို့စူးစမ်းမယ်စူးစမ်းပြီးသွားရင်အောင်မြင်သွားပြီဆိုရင်ဒါသူတို့အတွက်ကနော်အောင်မြင်မှုတစ်ခုဆိုပြီးတော့ပတ်ကြောက်တင်နိုင်မှာဖြစ်တယ်ဒါဆိုရင်သူတို့ဒီလိုလုပ်တယ်ဒီလိုစူးစမ်းတယ်သူတို့ဒီလိုဖြစ်ချင်တယ်ဒီလိုစူးစမ်းလိုက်တယ်ဒါဆိုရင်သူတို့အနေနဲ့စိတ်ထဲမှာသူတို့ဟာဘယ်ဟာကိုပို့ပြီးတော့လေ့လာရမယ်ဘယ်လိုမျိုးလေ့လာရမယ်ဆိုတာကိုသူတို့ကသေသေချာချာအသေးစိတ်လေ့လာပြီးတော့အောင်မြင်လေ့လာနိုင်မှာဖြစ်ပါတယ်အဲ့တော့ဒီမှာဒီကို learning outcomes ရပြီဆိုရင်ကျမတို့ learner center လို့လည်းပြောပါတယ် student center လို့လည်းပြောပါတယ်ကျမတို့ရဲ့ learning outcomes ညာလည်းねကျောင်းသားကိုပဲပို့ပို့ပြထားတာအဲ့တော့ကျမတို့ဆရာမတွေအနေနဲ့ဆုံးဖြတ်ရမှာကကျောင်းသားကဘာကိုလေ့လာကျင်တာလဲအဲ့တော့ကျောင်းသားကကိုကျောင်းသားကဘာကိုလေ့လာကိုကဟောကျောင်းသားကိုဘာတွေသိလာစီစဉ်တာလဲဒီ learning outcomes ဆိုကြည့်ပြီးတော့ကိုကဘာတွေသိမလဲဆိုတော့ဆုံးဖြတ်ရမယ်အဲ့လိုဆုံးဖြတ်တဲ့နေရာမှာဆိုရင်ကျမတို့ကကျောင်းသားရဲ့အခြေအနေကိုသိဖို့လိုပါတယ်ကျမနောက်ပိုင်းမှာထပ်ပြီးတော့ဒါလေးကိုပြောပါမယ်ကျောင်းသားအခြေအနေကိုသိမှကျမတို့ကကျမတို့ရဲ့ teaching learning activities တွေကိုလုပ်ဆောင်ရတာရွေးချယ်ရတာအဆင်ပြေမှာဖြစ်ပါတယ်အဲ့တော့ကျမတို့လုပ်ပြီးပြီဆိုရင်ခုနရှိမှပြောခဲ့သလိုပဲသူတို့ကို assess လုပ်မယ်သူတို့ကို assess လုပ်တဲ့အခါမှာကျမတို့ရဲ့တင်နေရသည့်အောင်မြင်သနာဘယ်လိုများဖြစ်သွားပြီတော့ဘယ်အခြေအနေရောက်သွားတော့ကျောင်းသားကတကယ်တက်သွားရဲ့လားဆိုတာကိုသိမှာဖြစ်ပါတယ်အဲ့တော့ကျမတို့ခုနကဘာဖြစ်လို့ teacher center approach ရွေးပဲနဲ့
learner center approach ရွေးတာလဲဆိုတာဒါကရွေးရခြင်းအကြောင်းဟိုကဘုံမတိဆက်ဆက်တဲ့ approach ရဲ့ drawbacks တွေပါအရင် hierarchical စနစ် authoritarian transmission memorization rote learning ဒါတွေက drawbacks တွေပါကျွန်တော်တို့ဟိုကျောင်းသားကကြီးပဲအလွတ်ကျနေမယ်ဟိုဆရာမရှင်းတာကိုပဲနားထောင်မယ်သူတို့ ਨੇ interactive လည်းမဖြစ်ဘူးပေါ့နော်ဒါ teacher centered approach ဆိုအလွတ်ကျပြီးဖြေနေ memorize လုပ်ပြီးပြန်ဖြေမယ်ဒါတွေကဟို interactive လည်းမဖြစ်ဘူးကျောင်းသားကိုတက်မြောက်မှုကိုလည်းပဲရောကြစေတယ်ဒါကြောင့်မလို့ကျမတို့က teacher centered approach နဲ့မတော်ပါဘူးဒါက teacher centered approach မှာဆိုရင်သူ့ရဲ့အားနည်းချက်တွေပေါ့နော်ဒီ research လေးမှာပြထားတာပါ teacher center approach ရဲ့အားနည်းချက်တွေဒီမှာဆိုရင်ပုံမှန်ကျောင်းသားတစ်ယောက်က lecture ပေးရင်5%နဲ့သူခေါင်းထဲကိုရောက်ပါတယ် reading လုပ်ရင်တော့10%ရောက်မယ် audio visual သုံးရင်တော့20%ရောက်မယ် demonstration လုပ်ရင်တော့30%ရောက်ပြီးတော့ discussion ဝင်တဲ့နေရာမှာတော့ discussion တစ်ယောက်နဲ့တစ်ယောက်လုပ်မယ်ဆိုရင်သူခေါင်းထဲက50%လောက်ရောက်တယ်တကယ်လက်တွေ့လုပ်ဆောင်ရင်75%ရောက်ပြီးတော့သူများကိုပြန်သင်ပေးရမယ်နော်ချက်ချင်းအဲ့ဒါကိုအသုံးချလိုက်မယ်ဆိုရင်တော့သူဒီ90ရာခိုင်နှုန်းမှတ်မိတယ်လို့ပြောပါတယ်ဒါကြောင့်မလို့တရားဥပဒေကြီးအပြင်ကျမတို့ဒီ learner center approach ကို or student center approach ကိုသွားမယ်အားပေးတဲ့နေဆိုတာဒီပေါ်လို့ထင်ရှားပါတယ်ဒါမှကျောင်းသားက learn လုပ်နိုင်ပါပါသင်ခန်းစာတွေကိုလည်းပို့ပြီးတော့ဖတ်တာအသုံးချနိုင်မှာဖြစ်ပါတယ်အဲ့တော့ဒီလို learn လုပ်မယ်ဆိုရင် bar skills တွေလို့ bar skills တွေလို့ဆိုတော့ကျမတို့တောင် language ကိုသွားနေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီ reading writing listening speaking ကတော့လိုပါတယ်အဲ့ဒီမှာမှကျမတို့ထပ်ထည့်ရမှာ critical thinking skills note taking skills ဒါတွေလည်းပဲလိုအပ်ပါတယ်တခြား skills တွေကတော့လည်းအများကြီးလိုပါတယ်ဒါပေမဲ့အဓိကလိုအပ်ချက်ကတော့ critical thinking skills ကဒီလေးခုလုံးမှာလိုပါတယ်ပြီးရင်ဆရာမတွေတစ်ခါတည်းသင်ကြားနေတဲ့အခါမှာအကြောင်းသားတွေကလည်းပဲလိုက်ပြီးတော့ note taking လိုက်လုပ်နိုင်ဖို့လည်းပဲလိုပါတယ်အဲ့တော့ကျမတို့တခုအဲ့တော့ကျမတို့အနေနဲ့ပြန်ဆက်ရမယ်ဆိုရင်ဒီ reading မှာ reading မှာဆိုရင်အကြောင်းသားတွေအနေနဲ့ read လုပ်တဲ့အခါမှာဆိုရင်ဘယ်လိုမျိုးသူတို့က read လုပ်မှာတော့ဘယ်လို read လုပ်မလဲအဲ့တော့ဖြည်းဖြည်းနဲ့ဖြည်းဖြည်းနဲ့ဒီမှန်မှန်နဲ့သင်ခန်းစာတွေကိုနားလည်အောင်ဖတ်မလားဘယ်လိုဖတ်မလဲဒီချင်းပြင်းနဲ့ဒီပုံမှန်ဖတ်မယ်ဆိုလို့ရှိရင်ချိန်ပုံမှန်ပဲလည်းပဲကိုဖတ်တဲ့အကြောင်းအရာကိုအရင်ဆွဆွဲမြဲမြဲဖတ်မိမှာပေါ့နော်အဲ့တော့ဘယ်လိုဖတ်မှာတော့တကယ်လို့အာယုံစူးစိုက်ပြီးတော့အာယုံစူးစိုက်ပြီးတော့တကယ်ဖတ်မယ်ဆိုရင် concentration ရအောင်ဖတ်မယ်ဆိုရင်စာကိုဘယ်အချိန်မှာဖတ်မှာတော့ဘယ်နေရာမှာဖတ်မှာတော့ဘယ်လောက်ကြာကြာဖတ်မှာတော့ဒါကလေးတွေကိုပြောပြပေးဖို့လိုတယ်ပေါ့နော်ဥမာဆိုကြပါစို့ကျမတို့ကဒီမြန်မြန်မြန်တစ်ခါတည်းမှာကျမတို့ကကလေးတွေကအမြန်ဖတ်တဲ့စာအုပ်ကိုပြီးလို့ဆိုနေအမြန်ဖတ်လိုက်တယ်ဒါဆိုရင်ဖတ်တာဖတ်သွားတယ်တကယ်တော့အုံနောက်ထပ်ဘာမှမရောက်ဘူးပေါ့နော်အဲ့တော့ဖြည်းဖြည်းနဲ့မှတ်မှန်ဖတ်မလားအုံနောက်ထပ်ဆွဲဖို့အတွက်ပြီးရင်ဖတ်တဲ့အချိန်လိုတယ်ဘယ်အချိန်မှာဖတ်ရင်ပို့ပြီးတော့မှတ်မိလို့ဒါကတော့ it depends on the individual ပေါ့နော်ဟိုကျောင်းတယောက်ချင်းစီပုံမှန်မှုတယ်သူတွေကလည်းဟိုညကိုဖတ်တာသဘောကျတယ်သူကလည်းမနေ့ကိုဖတ်တာသဘောကျတယ်ပြီးတော့ဟိုဘယ်တော့ဖတ်မလဲဒါလည်းပဲကလေးအနေနဲ့ plan လုပ်ဖို့အတွက်ကျွန်တော်တို့ကသူတို့ကိုပြပြပေးလို့လိုပါတယ်နောက်နောက်တစ်ချက်က reading strategies တွေ reading strategies တွေကိုတော့သူတို့ကိုပြောကြားပေးဖို့လိုပါလိမ့်မယ်အဲ့ဒီမှာဒီ reading strategies တွေကဆရာကြီးပြောထားတဲ့ကျမတို့ရဲ့ a guide to understand university learning အဲ့ထဲမှာလည်းပဲပါပါတယ် a guide to university learning ထဲမှာလည်းတိတိကျကျရှင်းရှင်းလင်းလင်းပါပါတယ်အဲ့တော့ဒီဟာကို SQ 4R လို့ခေါ်ပါတယ် SQ 4R survey question read respond record and review ဆိုပြီးတော့ဖြစ်တယ်အဲ့တော့ survey လုပ်ပြီးတော့ survey လုပ်ပြီးတော့ဖတ်မယ် survey လုပ်ပြီးတော့ဖတ်တယ်ဆိုတာဒီသင်တို့ဒီစာအုပ်တုပ်ထဲမှာဘာတွေပါသလဲရဲ့ပေါ့ဘာတွေပါတော့ကြာလေ့လာမယ်ကြာလေ့လာပြီးတော့ဖတ်မယ်ပြီးရင်မျိုးထုတ်ပြီးတော့ဥပမာဒီခေါင်းစဉ်ကိုကြည့်ပြီးတော့ခါကြတော့ဒီမိကုန်းပြောင်းလိုက်မယ်ပေါ့နော်မိကုန်းအနေနဲ့ဒီကောင်းစီကိုကြည့်ပြီးတော့ကိုကဘာရသွားနိုင်မလဲမိကုန်းပြောင်းကြည့်မယ်ပြီးရင်ဖတ်မယ်ပြီးတဲ့အခါမှာဆိုရင် respond လုပ်တယ်ဆိုတာက
ဒီဟိုအကူဒီဟို reflection ပေါ့နော် reflect ပြန်လုပ်မယ်ဒီဟာလေးကိုဖတ်ပြီးသွားလို့ရှိရင်တော့ဖတ်ပြီးသွားရင် reflect ပြန်လုပ်မယ်ပြီးရင်ဖတ်သားထားရမယ်ပြီးရခါမှဆိုရင်ကိုဖတ်ထားတဲ့ဟာတွေမှတ်မိလားဆိုပြီးတော့ပြန်ဆန်းစစ်ဖို့လိုတယ်ဒါကသူတို့စာတပုဒ်ကိုတည်ယူဒီကျောင်းစာတွေကိုဖြစ်ဖြစ်ဒီတခြားဒီကျောင်းစာနဲ့နှိညွှဲတဲ့ဟာတွေကိုဖတ်ရင်ပဲဖြစ်ဖြစ်သူတို့တို့အပ်တဲ့ strategies တွေဖြစ်ပါတယ်နောက်တစ်ခုကတော့ listening မှာ listening လုပ်တဲ့နေရာမှာလည်းဘာရှိလဲဆိုတော့ကျမတို့က sifting through information sifting လုပ်လိုက်တယ်အဲ့တော့ကျမတို့ကလိုတဲ့ကျောင်းသားတွေအနေနဲ့လိုတဲ့ information လေးကိုပဲရယူနိုင်ဖို့အတွက်စစ်ထုတ်နိုင်ဖို့အတွက်ကိုလေ့လာတတ်အောင်ကျမတို့ကပြပြပေးရမယ်ပြီးရတဲ့အခါမှာ listening ကနေပြီးတော့ကျမတို့ကဥမာ English လိုဥမာ literature လိုဟာမျိုးပို့ထားတယ်ဆိုလို့ရှိရင်သူတို့ကပုံမှန်မှန်မှန်ကန်ကန်ပေါ့နော်ဒီ lecture notes တွေကိုလိုက်နိုင်ဖို့အတွက်လည်းအရေးကြီးတယ်နောက်တစ်ခုက hearing နဲ့ active listening နဲ့ hearing ဆိုတာကဟိုဆရာမတွေပြောလို့ရှိရင်သူတို့ကနားထဲမှာတော့ကြားနေတာပဲဒါပေမဲ့အဲ့ဒါကိုဟိုသေချာပေါ့နော်လိုက်ပြီးတော့အုံနောက်ကနေပြီးတော့တကယ်ကိုနားလည်ရဲ့လားတခါတည်းရမှာကလေးတွေကကြားတယ်သို့တော်နားမလည်ပါဘူးဘာဖြစ်လဲဆိုတော့ဒီ mother tongue မဟုတ်တဲ့အခါမှာဒီဥမာဆိုကြပါ English ဆိုရင် English Chinese နဲ့ဖြစ်ချင်းပြင်မယ် Japanese နဲ့ဖြစ်ချင်းပြင်မယ်ပေါ့နော်ဒီဘာသာရပ်ကြည်မှာသူတို့ဒီ target language နဲ့ပြောတဲ့အခါမှာတချို့ words တွေတချို့ဟာတွေတော့ကြားတယ်ဒါပေမဲ့သူတို့ကတခုနဲ့တခုကိုဆက်ဆက်ပြီးတော့မတွေ့တတ်ဘူးတွေ့တတ်တဲ့အခါမှာကြားပဲကြားတယ်တကယ်တမ်းကနားမလည်ဘူးအဲ့တော့နားမထောင်နိုင်ဘူး active listening နားလည်အောင်နားမထောင်နိုင်ဘူးဖြစ်ပါလိမ့်မယ်အဲ့တော့အဲ့လိုမျိုးမဖြစ်ကိုရအတွက်ကလေးကိုလည်းပဲကျောင်းသားတွေကိုလည်းပဲပြောကြားပေးရမှာဖြစ်ပါတယ်သင်ကြားပေးရမှာဖြစ်ပါတယ်နောက်တစ်ချက်ကမလုပ်ပေးရအောင်လို့ဆို try question evidence conclusion structure question evidence conclusion structure ဆိုတာဒီသူတို့ဒီမေခွန်းဒီသူတို့ပတ်စုလိုက်တဲ့အခါမှာဆိုလို့ရှိရင်မေခွန်းနေအချက်အလက်တွေအဖြေရင်းကိုထည့်သွင်းပြီးတော့စဉ်းစားချက်ကိုဆရာမတွေကပြောပြရမယ်အဲ့တော့ဥပမာသူပတ်ထားတဲ့ဥစ္စာအားလုံးဒီနော်ဒီမေခွန်းနဲ့အဖြေနဲ့ဒီဆက်ဆက်မှုရှိအောင်လို့ဒီသူတို့ conclusion လဲဆွဲထားရမယ်ဥပမာအပြင်ပြောရမယ်ဆိုရင်ကျမတို့တွေကဒီမှာဆိုကြပါစို့ grammar တစ်ခုကိုသင်တယ်ဒီ grammar တစ်ခုကို grammar pattern တစ်ခုကိုသင်တယ်ဆိုရင်ဒီ grammar pattern ဒီဘယ်လိုမျိုးဒီအခြေအနေကြောင့်မလို့ဘယ်လို tense ကိုသုံးရတယ်ဘယ်လို evidence ပါတော့ဘယ်လိုမျိုးဒီဟာကိုသုံးရမယ်လို့ပြောလို့ရလဲပေါ့เนาะပြီးရင်ဥမာ literature သင်တယ်ဆိုလို့ရှိရင်လည်းပဲကျမတို့ကเนาะဒီဆိုကြပါစို့ကျမတို့တွေက rhyming words တွေသင်မယ်ဒါတွေသင်မယ်ဒီလို format ဆိုလို့ရှိရင်ဒီကဗျာကိုဘာလို့ခေါ်လဲ sonnet လို့ခေါ်တယ်16ကျောင်းပါတယ်ဟာဆိုရင် sonnet လို့ခေါ်တယ်ပေါ့เนาะအဲ့တော့ဒီလို evidence တွေတွေ့လို့ဒီလိုမျိုး conclusion ချတယ်ပေါ့ဒီဟာကတော့အဓိကအပြင်ကတော့ question evidence conclusion ကဟိုသိပ္ပံသမားတွေနဲ့တော့ပူဆိုင်တာပေါ့เนาะဒါပေမဲ့လည်းပဲဝိစာမှာလည်းပဲဒါသည်အရေးပါတယ်ကျမတို့က evidence ရှိတော့မှ conclusion ဆွဲမယ် evidence မရှိဘဲနဲ့ conclusion ကိုဆွဲတဲ့အလေးအကျင့်ကိုကလေးတွေကိုမလုပ်ခိုင်းရဘူးကျမတို့ evidence ရှိမှ conclusion ဆွဲရမယ်ဆိုတဲ့အလေးအကျင့်ကိုသူတို့ကိုပြုစုပြောင်းပေးရမှာဖြစ်ပါတယ်တကူက writing မှာဆိုရင်လည်းပဲကလေးတွေက writing မလုပ်ခင်မှာသူတို့ဘာလုပ်ရမလို့ဆိုတော့ brainstorming ဘာရေးရမှာတော့နော် brainstorming လုပ်ရမယ်ပြီးရင် writing your first draft ပထမ draft ရေးမယ် edit လုပ်မယ် revise လုပ်မယ် draft ပြန်ရေးမယ်ပြီးတော့ proofreading your final draft ဒီ two နဲ့
ဒီ2နဲ့3ဒီအပြင်ပြန်အလှန်လဲနေမှာပေါ့နော်။နောက်ဆုံးမှာ proofreading ဖတ်ရမယ်ပိုင်းနဲ့ draft ကိုနောက်ဆုံးကျတော့မှဆရာမစီကိုပို့ရမယ်ပေါ့နော်။ဒါမှမဟုတ်ရင်လည်းပဲ assignment တင်မယ်ဆိုလဲ assignment activities လုပ်မယ်ဆိုလဲ activities ပေါ့။အဲဒီဟိုတန်းထဲမှာဟို activities လေးတွေလုပ်မယ်ကတ်မယ် pamphlet ထုတ်မယ်ပေါ့တစ်ခုခုပေါ့နော်။ဒါဆိုရင်လည်းပဲနောက်ဆုံးဒါက publish ဟိုသူရဲ့ finish work ကတော့တစ်ခုခုဖြစ်မှာပေါ့နော်။ဆရာမစီတင်ထားတော့၎င်း assignment ထပ်ထားတော့၎င်းဒီ presentation ပေးဖို့အတွက်ရေးရတာ၎င်းတစ်ခုခုပေါ့ဒါပေမဲ့ဒီစာရဲက steps တွေကဘာတွေလဲဆိုတော့ဒီဒီဘာခေါ်မလဲ editing နဲ့ revising ကအနည်းဆုံးတော့2ခါ3ခါ edit လုပ်လိုက် revise လုပ်လိုက်ရှိရမယ် now proof ဖတ်ရမယ်ကလေးတွေက proof ဖတ်တာအားနည်းတဲ့အခါမှာဆရာမတွေစီကိုလက်ထပ်တဲ့အခါမှာဆိုရင်အမားတွေနဲ့ဟိုသူတို့ proof မဖတ်ထားတဲ့ကလေးနဲ့ဖတ်ထားပြီးတော့မှတေချာစနစ်တကျရေးတဲ့ကလေးနဲ့ဟာအရန်กว่าပါလေနောက်တစ်ခု speaking မှာဆိုရင်အရေးကြီးတဲ့အချက်က collaborate with others တခြားသူတွေနဲ့ပူးပေါင်းရမယ် speaking ကတယောက်တည်းပြောနေလို့မရပါဘူးအဲ့တော့သူတို့တခြားသူတွေနဲ့ပူးပေါင်းဆောင်ရွက်တတ်ရမယ်နော် build on evaluation and analysis သူတို့နော်ဒီကိုပါပြောရမှာတော့နော်ဒီလိုမျိုးကိုပေးလိုက်တဲ့သင်ခန်းစာနဲ့ပတ်သက်လို့တေချာ evaluate analysis လုပ်ရမယ်ပြီးရနောက်တစ်ချက်အရေးကြီးတာက be brave and positive သူတို့မှာ brave ဖြစ်ဖို့လိုတယ်ရှာဖြစ်နေတဲ့ကလေးတွေကိုသူတို့ကို motivation ရအောင်လုပ်ပေးရမယ် brave ဖြစ်ရမယ်ပြီးရ positive thinking ရအောင်လည်းထားပေးရမယ်ဒီလိုမျိုးပြောခိုင်းနေဆိုတာဒီသူတို့ကိုယ့်ရဲ့ speaking skills တိုးတက်ဖို့အတွက်ဖြစ်တယ်သူတို့ကိုညှဉ်းပန်းနှိပ်စက်နေတာမဟုတ်ဘူးပေါ့နော်ပြီးတဲ့အခါမှာသူတို့ရဲ့အားသာချက်တွေကနေပြီးတော့ဘယ်လိုမျိုးလေ့လာရမလဲဆိုတာကိုသူတို့ဒီကိုအားသာချက်တွေကနေကိုပြန်လေ့လာနိုင်ဖို့အတွက်လည်းသူတို့ကိုလေ့ကျင့်ပေးရမယ်ကိုဘာအားသာသလဲနော်ကိုဒီwriting ကောင်းတယ် speaking ညံ့နေတယ်ပေါ့ဒါပေမဲ့လည်းပဲဒီ speaking မှာဆိုရင်ဘာလေးလုပ်လိုက်လို့ရှိရင်သူ speaking တိုးတက်သွားမလဲပေါ့ဒါမျိုးလေးတွေကိုလည်းစဉ်းစားတောင်းလုပ်ပေးရမယ်အဲ့တော့ use learning beyond the classroom ဒီ speaking ကတော့ဒီ classroom ထဲနေ learn လုပ်လို့မရဘူးပြင်ပမှာလည်းပဲဥပမာဟိုပြင်ပမှာလည်းပဲကလေးချင်းချင်းတောင်တစ်ယောက်ပြောပါရမယ်မပြောဘဲနဲ့နေရင်တော့ classroom ထဲမှာပဲ practice လုပ်နေမှာဆိုရင်တော့သူဒီ speaking ကတိုးတက်လာမှာမဟုတ်ဘူးကျွန်တော်တို့အနေနဲ့ဒီ classroom ပြင်ပမှာပါ learn လုပ်ဖို့အတွက်ကို encourage လုပ်ပေးရမှာဖြစ်ပါတယ်နောက်တစ်ခုကတော့အဲဒီမှာအရေးကြီးတဲ့နောက်တစ်ချက်ကတော့ note taking skills ပါဟို high level ကြီးကျင်ခဲ့ပါတယ် note taking skill မှာဆိုရင်သူရဲ့အားသာချက်တွေပေါ့နော်တကယ်လို့သာကလေးကဆရာမတင်နေတဲ့အချိန်မှာ note taking ကိုကောင်းကောင်းလုပ်တတ်မယ်ဆိုရင်သူကဘာဖြစ်လဲဆိုတော့သူ့ရဲ့ own words တွေနဲ့ရေးထားတာဖြစ်တဲ့အတွက်ကြောင့်မလို့နားလည်လွယ်တယ်လိုတဲ့အချက်ပဲထုတ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့တိတိကျကျဖြစ်ပြီးတော့အရေးကြီးတဲ့အချက်ပဲပါမယ်ပေါ့နော်ပြီးတော့သူတို့ကတကယ်လို့များ color လေးတွေသုံးထားမယ် format တွေ diagram တွေ pictures တွေသုံးထားမယ်ဆိုရင်ဒီနားလည်ဖို့ကိုပို့ပြီးတော့အားပေးတယ်ဆိုလို့တဲ့သဘောကတော့ပို့နားလည်လွယ်နားလည်လွယ်တယ်ပေါ့ပြီးတော့ note ဖြစ်တဲ့အတွက်ကြောင့်မလို့ဘယ်နေရာပြပြရေးသွားလို့ရတယ် textbook လို့အလေးလည်းမဟုတ်ဘူးသူဖတ်ထားတဲ့ဖတ်စုစာအုပ်လေးပဲပေါ့နော်ဒါပေမဲ့ drawbacks အနေနဲ့ကတော့ဗာလဲဆိုတော့အချိန်ကုန်တယ်ပေါ့နော်လိုက်ပြီး notes လိုက်နေရတာအချိန်ကုန်တယ်ပြီးတော့ဒါတလေမှာဟိုကရှုပ်ထားပြီးတော့ခါကြတော့မမှတ်ပြီးတော့မဖတ်တတ်တော့အခုရေးထားတဲ့ notes ကိုမမှတ်ပြီးတော့ဒါပေမဲ့တချို့တွေကျတော့ဘာဖြစ်လဲဆိုတော့ note taking ဘယ်လိုလုပ်ရမှန်းကိုမသိတာနော် don't know what to write ဘာလုပ်ရမှန်းမသိတာမျိုးလည်းဖြစ်တတ်ပါတယ်အဲ့တော့ဒီတော့ကလေးတွေကိုတော့ဒါပေမဲ့ကျမတို့အနေနဲ့တော့ note taking လုပ်ဖို့အတွက်ကိုတော့ကျွန်တော်ပေးရပါမယ်နောက်ဆုံးအရေးကြီးတဲ့ချက်ကတော့ critical thinking skills ပါ critical thinking skills ဘာဖြစ်လို့အရေးကြီးတာလဲဘာဖြစ်လို့အရေးကြီးရလဲဆိုတော့ဒီ reading writing listening speaking skills လေးခုစလုံးမှာ critical thinking skills ကြီးအရေးကြီးပါတယ်အဲ့ဒီလေးခု develop ဖြစ်အောင်လုပ်ဖို့အတွက်ကို critical thinking skills ပါလေးခုလုံးနဲ့တပြေးညီ develop ဖြစ်မှ learner တစ်ယောက်ကဒီလေလာသင်ယူမှုမှာသူဒီပေါ့မြောက်အောင်မြင်မှာဖြစ်ပါတယ်ဘာဖြစ်လို့ critical thinking skills လို့လာလို့ဆိုတော့ problem solving ability ကောင်းမှုအတွက်နောက်တစ်ခုနောက်တစ်ချက်ကတော့ decision making မှာတိုးတက်လာဖို့အတွက်နောက်တစ်ခု polish creativity ကျမတို့ creativity ကိုအရောင်တင်ပေးဖို့အတွက်
ဒီ critical thinking အားကောင်းတဲ့ကလေးတွေအလိုလို creativity ပါအားကောင်းလာပါတယ်။နောက်တစ်ခုက stimulate curiosity curio သိလိုစိတ်တွေကိုလည်းပဲပြင်းပြစေတဲ့ critical thinking skills ကိုသာ develop ဖြစ်အောင်လုပ်ပေးမယ်ဆိုရင်ဒါကြောင့်မလို့ဆရာမတို့အနေနဲ့ကျောင်းသားတွေကိုကိုယ်ဒီသင်ခန်းစာတစ်ခုသင်မယ်ဆိုရင် learner stage ရဲ့ critical thinking skills လေးကိုဘယ်လိုရောက်အောင်လုပ်ပေးမလဲဆိုတာလေးရဲ့ရှုထောင့်ကနေစပြီးတော့စဉ်းစားသင်ပါတယ်ဥပမာဟိုပြောရရင်ပေါ့နော်ဒါတွေကဟိုဌာနကနေတော့ဒီ teaching အင်းလို့ပို့ချမှာဖြစ်ပါတယ်ကျွန်တော်က example လေးနေနဲ့ပြောပြပေးတာပါအခုမှဆိုကြပါစို့ကျွန်တော်တို့ခေါင်းစဉ်လေးတစ်ခုဟိုဒီနေ့သင်မဲ့ခေါင်းစဉ်ကတော့ဘာဟိလို့ပြောတာထက်စာရင်အဲ့ဒီခေါင်းစဉ်နဲ့ပတ်သက်တဲ့ idea လေးကို brainstorm လုပ်တာဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်သူတို့ game လေးကစားတာဖြစ်ဖြစ်ဥပမာ handman game လေးတွေကို blank လေးတွေပေးထားပြီးတော့ clay တွေကိုစက်လုံးလေးတွေဖြစ်ခိုင်းတာဒါမှမဟုတ်ရင်လည်းပဲတကယ်ဥပမာလေးတွေပြီးပြီးစဉ်းစားခိုင်းတာဒီလိုခေါင်းစဉ်ကစပြီးတော့ critical thinking skills ရအောင်စဉ်းစားပြီးတော့ activities လေးတွေလုပ်ဆောင်ပေးမှဆိုရင် learners တွေကလည်းပဲသူတို့ကလည်းပဲဒီကျောင်းသားကျောင်းသူတွေကလည်းပဲပေါ့နော်သင်ကြားသင်ယူတဲ့နေရာမှာပုံမူတိုးတက်လာမှာဖြစ်ပါတယ်လောဒီလေ့လာတဲ့အခါမှာဘယ်လိုလေ့လာကြမလဲကျမတို့အဲတော့ကလေးတွေကိုကျမတို့အနေနဲ့ပြောသင့်တာကတော့ material တွေကို regularly မှန်မှန်လေးပဲ review လုပ်ပါဆောင်းမနာနေ့မှာကတ်ကြည့်တာမျိုးမဖြစ်ပါစေနဲ့ပေါ့နော် identify exam specific ဆောင်းမဝတ်အတွက်ကတော့ဘာတွေလိုသလဲဆိုတာကိုလည်း identify လုပ်ခိုင်းနေအစွန်ကြီးတွေကပေါ့နော် organize and integrate resources ပါ sorry resources ဖြစ်နေလို့ပါ resources တွေကိုလည်းပဲစနေကြထားမယ်integrate လုပ်ထားမယ်တခြားစနစ်တကျနဲ့ထားထားမယ်ပြီးတော့နောက်တစ်ချက်အရေးကြီးတာကတော့ time management ပါသူတို့ကို time management လုပ်တော့အောင်ဆရာဆရာမတွေအနေနဲ့တက်ဖို့ပြသပါလေဟိုဘယ်သင်ခန်းစာကိုတော့ဘယ်လောက်အချိန်ယူသင့်တယ်ဘယ်သင်ခန်းစာကိုတော့ဟိုဘယ်လိုလုပ်ရမလဲပေါ့နော်ဟိုငါဆိုကြပါစို့ project အတွက်ဆိုရင်တော့အချိန်ကတော့ဘယ်နေ့လောက်ပြသင့်တယ်ပေါ့ဘလိုလုပ်ရမလဲအဲ့တော့သင်ယူတဲ့နေရာမှာလည်းလေ့လာတဲ့နေရာမှာလည်းပဲတက်တက်ကြွကြွလေ့လာနိုင်အောင်ဆရာမတွေကကြုံရပေးရမယ်ပြီးရင်အုပ်စုဖွဲ့ပြီးတော့နော်အဖွဲ့လေးတွေဖွဲ့ပြီးတော့နေ့စဉ်နဲ့အနေစဉ်လေးတွေကိုကျမတို့က cultivate လုပ်ပြရမယ်အုပ်စုပြုထောင်ပေးရမယ်ဒီရင်ကျမတို့ကဒီကိုသင်ထားတာတွေကဘာတွေလဲဆိုတာကိုလည်းပဲပြန်လည်ပြီးတော့နော်သူတို့ကို recall လုပ်နိုင်အောင်ကျွန်တော်တို့ကဒီလေ့ကျင့်ပေးရမယ်ပေါ့နော်ပြီးတော့ post exam strategy ဒါကလည်းအရေးကြီးပါတယ် post exam စင်ဖို့ပါဘူးကျွန်မအနေနဲ့ပြောချင်တာကဟို tutorial ပေါ့နော် exam မော tutorial မှာပြန်လည်စမ်းစစ်ဖို့လိုပါတယ်ဥပမာငါ tutorial မှာပါတယ်အားလုံးလည်းဆရာမတွေအနေနဲ့ကကျွန်တော်တို့ကလည်း feedback ပေးရပါမယ်ကျောင်းသားကိုသူဖြေထားတဲ့ပုံမှာ feedback ပြန်ပေးရမယ်ဥမာလူများလူအားလုံးကိုမပေးနိုင်ရင်တော့မှဟိုတူရလေးတွေစုပြီးတော့နော်အမှားရတဲ့အမှားလေးတွေစုပြီးတော့ဂယုလေးထားရမယ်နေရာလေးတွေကိုဟို emphasize လုပ်ပြီးတော့ပြောရမှာပေါ့နော်ဥမာမှားရတဲ့ဒီနေရာမှာမှားရတဲ့ဟိဒီလိုနေရာမျိုးမှာတော့ဒီအသုံးမပြပါရတဲ့ဒါမျိုးကအဲ့ဒီ tutorial ဒီမှာလည်းပဲကျွန်တော်တို့ feedback ပေးရပါမယ်ပြီးရင် post exam strategies ရအောင်လည်းပဲ clear ကို train ပေးရမယ်ဆက်မဖြစ်ပြီးသွားရင်နေ့ဖြစ်ပြီးရေးပြီးတော့မေးခွန်းနဲ့ပြင်ထားမယ်ဖြည့်ချင်တာဖြည့်ခဲ့လို့ဒါမျိုးမလုပ်ခဲ့လေဒီမေးခွန်းကိုသူတို့ဘယ်လိုဖြည့်လိုက်တယ်ဘာလို့ဖြည့်ခဲ့တာလဲဘယ်နေရာမှာအောင်မှားသွားသေးတော့ဒါမျိုးပြန်လည်စမ်းစစ်တတ်အောင်လို့ကလေးတွေကိုလည်းနေ့ချင်းပြုစုပြုထောင်ပေးရပါမယ်အဲ့ဒီလိုနေ့ချင်းပြုစုပြုထောင်ပေးခဲ့လဲဆိုရင်ကျွန်တော်တို့ရဲ့ကျောင်းသားတွေက active learners တွေဖြစ်ပြီးတော့ learning လုပ်တဲ့နေရာမှာလည်းပဲသူတို့ကိုယ်တိုင်လေ့လာနိုင်တဲ့ကျောင်းသားတွေဖြစ်လာပြီးတော့သူတို့ရဲ့ဘဝတစ်ချောင်းလုံးမှာလည်းပဲသင်ယူတဲ့နေရာမှာဘယ်နေရာမှာပဲရောက်ရောက်သူတို့ကသူတို့သင်ယူနိုင်မယ်ဆိုသင်ယူနိုင်မယ်ဆိုတော့အလေးချိန်ကောင်းလေးတွေလည်းရရှိတော့မှာဖြစ်ပါမယ်ကျေးဇူးတင်ပါတယ်ရှင်